ကလေးလူသမားပပျောက်ရရဲ့ရေးတောင်းမြစ်ဖြစ်တဲ့စီးရဲမွဲ့တွင်မှုလျှော့ချရေးပင်ဖြစ်တဲ့လျာမိဘများကိုစီယုံခြင်းပညာပေးခြင်းစွမ်းရည်မြင့်တင်ခြင်းလူမှုသိမြင်မှုပအဝင်မှကျင့်ဝန်းလာခြင်းတို့ကိုအရှင်ဝင်မြင့်အားကောင်းလာသည့်နှင့်အမျှစင်းရဲမှုလည်းချော့ချကလေးလုံသမားလည်းပပျောက်သွားနိုင်မည်ဖြစ်သောကြောင့်ကျောက်ဆက်ခရိုင်ပြည်သူစာကြည့်တိုင်းလူမှုခြေပြုဘိုးဌာနတွင်ယနေ့နေ့ပိုင်းကကလေးလုံသမားပပျောက်ရေးအသိပညာပေးဆွေးနွေးပွဲတော်ရှိုးကျင်းပပြုလုပ်ခဲ့ကြောင်းသိရပါသည်မင်္ဂလာပါရှင်ကျမတို့ကြောက်ဆက်ခရိုင်ပြန်ကြိုင်းတဲ့ပြည်သူဆက်ဆံရေးဦးစီးဌာနကလက်ထောက်ညွှန်ကြားမှုတော်တွင်တွေ့ဖြစ်ပါတယ်။ကျမတို့ဒီကနေ့ကလေးလုံသမားဆိုတာကတော့ကလေးဘဝကျမတို့ရှေ့လာလာနဲ့ခုံတိတ်ခါတွေကိုကင်းမဲ့စေပြီးတော့မှရုပ်ပိုင်းဆိုင်ရာဖွံ့ဖြိုးတိုးတက်မှုတွေကိုထိခိုက်နေတာစေတဲ့အလုံမျိုးတွေမှာလောက်ကန်နေရသူတွေကိုဆိုလိုပါတယ်။ကလေးတွေရဲ့စိတ်ပိုင်းဆိုင်ရာတွေဒါမှမဟုတ်ကျမတို့ဇာတိတပိုင်းဆိုင်ရာတွေကိုထိခိုက်နေနာစေတဲ့အလိုမျိုးဒါမှမဟုတ်ကျမတို့ပညာသင်ကြားရေးကိုထိခိုက်စေတဲ့အဲကျောင်းတက်ရင်အခွင့်ရေးရွေးချယ်နိုင်မှုမရှိတာတွေအချိန်မတိုင်မီကျောင်းမှထွက်ရတာတွေနောက်ကျမတို့ကျောင်းတက်ရှင်တဲ့အတူပြင်းထန်လေးလံတဲ့အလုပ်တွေကိုအချိန်လွန်ကဲကြာမြင့်စွာလုပ်ကိုင်ရခြင်းတို့ပဲဖြစ်ပါတယ်ရှင်ကျမတို့မြန်မာနိုင်ငံမှာဆိုလို့ရှိရင်ကလေးလူသမားပြပြကြီးရီမန်းချက်တာဝန်၃ရက်အနေနဲ့ချမှတ်ထားပါတယ်အဲ့ဒါတွေကတော့ကျမတို့မြန်မာနိုင်ငံမှာဆိုလို့ရှိရင်ကလေးတွေကိုပေါ့နော်ကလေးလုံသမားအဖြစ်ခိုင်းစေမှုအထူးသဖြင့်ကျမတို့အစိုးရဆုံးပုံစံနဲ့ခိုင်းစေမှုယွန်းနေပြပြစေဖို့အတွက်တားဆီးကော်ဝဲအရန်နောက်ကျမတို့ဥပဒေအရတရားဝင်အလုံးလုံကန်ဝင်ရှိတဲ့ကလေးလုံသမားတွေကိုဥပဒေနဲ့အညီထိရောက်စွာကျမတို့အကွာအကွယ်ပေးရန်နောက်ပြီးတော့မှကျမတို့အန်ဒီရရှိတဲ့အလုံးနဲ့လုပ်ငန်းဝင်တွေမှာလုတ်ကိုင်းနေရတဲ့ကလေးလုံသမားတွေကိုကျမတို့ဖယ်ရှားပြီးတော့မှတင့်လော်ကောင်းမွန်တဲ့လုတ်ကိုင်းခွင်လန်းနဲ့အသက်မွေးဝမ်းကြောင်းပညာတွေတက်ရောက်နိုင်စီမံဆောင်ရွက်ပေးရို့ပဲဖြစ်ပါတယ်ကလေးလုံသမားပပျောက်ရေးအတွက်ကျမတို့ဒါဌာနဆိုင်ရာတွေပြည်သူတွေကနေပြီးတော့မှပူးပေါင်းပါဝင်ဆောင်ရွက်ကြရမှာဖြစ်ပါတယ်မင်္ဂလာပါရှင်ကျမကတော့ကျောက်ဆယ်မြို့နယ်ဥရိယုံကဒူးမြို့နယ်ဥရိယာရှိဒေါ်နေဝင်းကြီးဖြစ်ပါတယ်ရှင်ကျမဒီနေ့မှာတော့ကလေးလုံသမားပပျောက်ရေးနဲ့ပတ်သက်ပြီးတော့တိပညာပေးဆွေးနွေးတောင်းမှာဖြစ်ပါတယ်ရှင်ကလေးတငယ်ခွေးများဆိုင်ရာဥပဒေကို23ရက်9လ2019ရက်နေ့မှာပြောင်းစုလွတ်တော်အမတ်လွတ်တော်ဥပဒေအမတ်22နဲ့ပြဋ္ဌာန်းထားပါတယ်။ကလေးတငယ်ခွေးများဆိုင်ရာဥပဒေအရဆိုရင်ကလေးတငယ်ကို18နှစ်မပြည့်သေးတဲ့သူကိုကလေးတငယ်ဖြစ်သတ်မှတ်ထားပါတယ်။ကလေးတငယ်ခွေးများဆိုင်ရာဥပဒေပုံမှာ48ကကြီးမှဆိုလို့ရှိရင်မိတိကလေးတငယ်ကိုမှအစိုးရဆုံးပုံစံနဲ့အလုပ်ခိုင်းစေခြင်းဒါမှမဟုတ်လို့ရှိရင်အလုပ်လုပ်ကိုင်စေခြင်းမပြုရဘူးလို့ပြဋ္ဌာန်းထားပါတယ်။အဲ့ဒီဥပဒေပုံမှာခါခွေးဆိုလို့ရှိရင်တော့အလုံးလုံးကင်နိုင်စမ်းမရှိတဲ့ကလေးတငယ်ကိုမခိုင်းစေရဘူးအလုံးလုံးကင်နိုင်စမ်းရှိမယ်ဆိုလို့ရှိရင်လည်း14နှစ်ထပ်မငယ်စေရဘူးလို့ပြဋ္ဌာန်းထားပါတယ်ကလေးတငယ်ခွေးများဆိုင်ရာဥပဒေပုံမှာ103ကကြီးမှဆိုလို့ရှိရင်ကလေးတငယ်ကိုရုပ်ပိုင်းဆိုင်ရာစိတ်ပိုင်းဆိုင်ရာဓမ္မမဟုတ်လို့ရှိရင်ဂုဏ်သိက္ခာဆိုင်ရာထိခိုက်စေနိုင်တဲ့အလုံးလုံးခိုင်းစေခြင်းဘေးရနေရဖြစ်စေတဲ့အလုပ်ကိုဖြစ်စေကျန်းမာရေးကိုထိခိုက်စေတဲ့အလုပ်ကိုဖြစ်စေခိုင်းစေခြင်းဒါမှမဟုတ်လို့ရှင်အလုပ်လုံးကိုင်ရန်ခွင့်ပြုခြင်းမပြုရဘူးလို့ပြဋ္ဌာန်းထားပါတယ်ပြီးတော့အာရမခိုင်းစေခြင်းဒါမှမဟုတ်လို့ရှင်အာရမဝန်ဆောင်မှုပေးစေခြင်းအဲ့လိုမျိုးကျူးလွန်လို့ရှင်တော့အနည်းဆုံး1,800လနေပြီးတော့အများဆုံး5နှစ်အထိချမှတ်နိုင်မှာဖြစ်ပါတယ်အဲ့ပြင်အအနည်းဆုံးငွေကျပ်8သိန်းရနေပြီးတော့အများဆုံးငွေကျပ်16သိန်းအထိငွေတန်းပေးဆောင်ရမှာဖြစ်ပါတယ်ရှင်။ကလေးတငယ်ခွေးများဆိုင်ရာဥပဒေပုံမှာ101ခါခွေးတက်မှာဆိုလို့ရှိရင်ကလေးတငယ်ကိုအရက်ပီးရာအယောင်းဝယ်ပြုလုပ်တဲ့လုပ်ငန်းခွင်တွေမှာအလုပ်လုပ်ကင်စီခြင်းခန့်အပ်ခြင်းပေါ့နော်ခိုင်းစေခြင်းဒါမှမဟုတ်လို့ရှိရင်ခွင့်ပြုခြင်းတွေမပြုလုပ်ရဘူးလို့ပြဋ္ဌာန်းထားပါတယ်။ပြီးတော့လိမ်ပိုင်းဆိုင်ရာလုပ်ငန်းတွေနဲ့ဆက်ဆက်တဲ့ကားပွဲတွေ၊ night club တွေ၊ karaoke တွေ၊အနှိတ်ခမ်းတွေအဲ့လိုနေရာတွေမှာလည်းအလုပ်လုပ်ကင်မှုရာအတွက်ခိုင်းစေမယ်။အလုပ်လုပ်ကင်ခွင့်ပြုခြင်းတို့ပြုမယ်ဆိုလို့ရှိရင်ပြင်းမှုထင်ရှားအဲ့လိုမျိုးနဲ့ပြင်းမှုထင်ရှားစီရင်ခံရမယ်ဆိုလို့ရှိရင်တော့အဲ့လိုကိုအနည်းဆုံးထောင်နဲ့9လနေပြီးတော့အများဆုံး2နှစ်အထိတောင်းတန်ချမှတ်နိုင်မှာဖြစ်ပါတယ်။ပြီးကြတော့ငွေတန်5သိန်းအထိပြည်တံချမှတ်နိုင်မှာဖြစ်ပါရဲ့ရှင်။ကျောက်ဆက်ခရံပြန်ဆက်ကပြပို့တာဖြစ်ပါရဲ့ရှင်။